ซื้อจิเมตเนี่ยเสียเลยซื้อจิเลยปูไว้ป่ะวะตะเมียตะเทียยี้ๆมวนๆเลยเว้ยยกเคลียร์แล้วช่อดิแต่เล่นเงินไม่ตะเมียเงินดีเลยดอเลยอ่ะตะมีแท้ชิ้นนึงกูเนี่ยเราไปจิเมตเนี่ยปูกูเอาไปบีบมั้ยมันพี่ดิโหลุเสียไอ้หมายจันดิเลยอ๋อไม่เอาหรอกกูก็เลยมีเนี่ยโดนหน้าได้จ่ะมั้ยสู้ถ่าๆต้อมมั้ยล่ะ มิซาจินเนี่ยจ้าล่ะพี่อะคูมาอ่ะเวกโกเวจ้วยโหลซ่าတော့มั้ยอะชูบวยฮอบรอนี่ไอศกรีมเลยซ่าหลุกเอาเลยเนาะโกโก้ก็ไฉ่ล่ะเซมี่นั่นไหลดากูโก้เหรอบ่าတော့เมฆุจินก้าวว่าซ่าเลยบ่าหลุเลยเป็นแต่สิงห้าไปเอ็มยาไล่တော့กูไล่บ่ไปไหนหรอกโยดิอ่ะดีบ่าผิดหลุเลย เดี๋ยวนี้ฉုပ်ตัวเนี่ยเลยเนี่ยเนี่ยไปไปตะตะบาไปแล้วๆเสียอะไรบ่ใส่ลุเลยไม่ใส่ไม่หนีมล่ะใส่เนี่ยไม่งั้นงาฉิ่งเนี่ยเมฆลีไม่ต้องงาจ่ายอยู่อะไรไม่ดีล่ะโหโหซอรี่บาหน่อยกูเสิกหลุดตัวลุบาหน่อยกูเสิกสุดตัวละ ใช่สาบิ๊ดแล้วเบเบ้ตั้วตั้วกูไล่ปุ๋มเลยเนาะหน่วยเดียวได้ตั้วเรากูไอ้เส้นจ๋าลูกอ่ะโอเคป่ะเสียเอ้ยไส้ปวงลงมีโลตอมมาเนาะอ๋อเสียเลยล่ะอะลูกเส้นนี่ง่ายไม่ขอบาเนี่ยหน่วยกูรู้ว่าเจตุไปผิดนี่กูดิหนู
ူများပိုင်ဆိုးပိုင်နေနဲ့ဖြစ်တယ်ပဲပြောရလေအဖြေကြမတောင်းဘူးအဖြေကလိုသေးလို့လားကိုကနည်းနည်းလာကြီးကြည့်လိုက်တာနဲ့ကိုကခံမှန်းတတ်တယ်ဘာကြီးပြောနေရလဲရှက်လားမရှက်ပါနဲ့ရေလူတယောက်နဲ့တယောက်ဖြစ်တယ်ဆိုတာသိကြလာပါရဲ့ရပါနေခံစားကြည့်နေလည်းလည်းကိုယ်ချစ်တယ်ကိုယ်လည်းလည်းကိုချစ်တယ်ကိုရိုးနှစ်ယောက်ရဲ့အပြန်အလှန်ယုံကြည်ခြင်းဆိုရယ်တရားအောင်ပါနှလုံးသားနှစ်ခုကိုပေါင်းစည်းလိုက်တာပဲလေလည်းကြည့်လေဘယ်တော့လာလဲလေကိုချစ်တယ်ချစ်တာဟုတ်တယ်ဆရာလိုမျိုးဟိုးမြေမှာရှိနေသူကလည်းလို့အောင်ချင်မှုနဲ့တယောက်ကိုချစ်လာနိုင်တယ်လို့ငါတခါမှမသိခဲ့ဘူးလေတက်လီကားရဲ့မှာပြင်ပြီးပြီးတော့အားငယ်ကြောင်းလန့်တဲ့ပုံလေးကိုတွေ့ပြီးရတယ်။ပြန်ထိုးကြနေရပါ။မလန်တူတူပဲ။အဲ့တော့ဆရာကကျွန်တော်ရှိရဲ့အားမမကြောင်းနေလို့ဆိုပြီးအပြေးလိုက်တဲ့စဉ်းစားမှာ။မင်းထွေးသွားစီ။ဟာ။မေးပြီကောင်းပါလေ။အဲ့ဒီကကြည့်ပြီးခေါ်ကြနေမှာ။ဟာ။ကိုရလဲ။ဘာဖြစ်လို့။ဟာ။ကိုလူခေါ်လိုက်တယ်မလား။တက်ခေါ်အောင်လေ။ဝေးကြကြတော့။ဟမ်ကိုရမယ်ဘလို့ဖြစ်냐မင်းရဲ့အိမ်ပေါ့ဘာတော့ခေါ်တော့ပါ့မယ်ဝိရှက်လာပြီတောင်းဝါနဲ့ခုံချလိုက်တော့ဘလို့ပါနေနွေကိုရနွေရဲ့အချစ်ကိုရလို့ပျော်နေရဒီတင်ကြတော့ကိုရကိုပြောပြန်ပြီနော်ဟမ်အဲ့စကားမျိုးလေကောင်မလေးဘယ်နှယောက်စီမှာတော့ပျော်ကြည့်ပါဘူးဘာလို့မှမပြောခဲ့ပါဘူးနွေဟောဒီကနွေဆိုတဲ့ကောင်မလေးတယောက်ကိုပဲပြောခဲ့တာတကယ်တော့ကိုကြီးဘွားချစ်တော့ကိုအချိန်မပေးနိုင်ရဲ့။တနေ့တနေ့ကုမ္ပဏီကိုဘလို့တိုးတက်အောင်လုပ်အောင်မလဲဆိုတာပဲကိုကြီးတွင်းနေခဲ့တာ။အမောဘယ်မင်းကလေးကိုမှကိုကြီးမစင်စားခင်ဘူး။မနေ့တွေ့ရဲ့အချိန်မှာပဲ။မဲကိုကြီးနှလုံးသားတွေကိုဘယ်စီနေရာယူသွားမှမသိလဲ။ကိုကြီးတိလိုက်တဲ့အချိန်မှာကိုကြီးမျိုးအရင်ချင်းမိနေပြီ။ကိုရယုံကြည်ပြပါနော်။ဆွေးရုံပါလေ။ရောရလေကိုကြီးရဲ့ control တွေကိုအတခုမှမမောခြင်းမရှိတဲ့နည်းချစ်တယ်ဆိုတာဟုတ်တယ်ရှင်ပေးပါဘူးကိုကြီးချုံမှန်းတယ်ဟဲ့ဒီနေ့ရုပ်ရှင်အတွက်တန်ရှိတော့လားမရှိပါဘူးဘာဖြစ်လို့လဲအော်တိပါအောင်နွေရလေခရိုက်တဲ့ပူလာနေလို့ညနေကောင်းလေးနဲ့ညချိန်လာလာတိချင်လို့လေဟုတ်အဲ့လိုမဟုတ်ပါဘူးသူတို့ရဲ့ပုံမှန်တိုင်းပါပဲနွေဒီတိုင်းပုံမှန်လဲလေတခြားတွေ့တော့မသိဘူးသူကတော့ကြွေးတင်လက်ကောင်လေးရလေဖတ်တော်ချစ်လိုက်မှမသိဘူးနော်မင်းလာပါဆရာထောက်မယ်နော်ထမင်းနဲ့ဆောင်။နွေဒီစင်းလေးတွေအပြီးဖြက်လိုက်ချင်လို့။အော်အလုံးလေးလောက်တာပေါ့။အစားလေးမမဆောင်မှာပေါ့နွေရဲ့။တော့ကြလေးလစာကြီးကဆေးဖို့ဖြစ်သွားအောင်မယ်နော်။ညမှာပြီးတော့မယ်။ဒဲ။ရှစ်ဘက်က production တွေလာဖို့ပြီပေါ့။ဟုတ်ကဲ့။ဝင်ရပါဆရာတောင်းလာတဲ့စည်ရင်းတွေပါကိုကြီးတောင်းလာတဲ့စည်ရင်းကိုကြီးကဒီစည်နေလို့ရှင်တာမဟုတ်ဘူးဟောရီကလူစိုးမလေးလို့ရှင်တာလာကဲလာထိုင်နွေရပဲမဆိုးလို့လေဟင်အဆမ်းမဆမ်းပဲအလုပ်တွေကြီးပဲလုပ်နေဆိုးတာပေါ့နွေ
လူကပိန်ပိန်တီးတီးလေးနေဦးအလုပ်တွေယူတော့ထွက်လာအလုပ်ပင်မင်းလင်းသွားရင်ကိုကြီးရင်ကျိုးမှအနှွယ်အဲ့ဒါမလို့ကိုကြီးအနာကိုခေါ်ပြီးတော့ပုံကျွေးမလို့တော့သာကောင်းလားဦးနားသားကိုကြီးမစားတော့ပါဘူးကိုကြီးငွေစားတာကြီးကြည့်ပြီးကိုကြီးဝါနေကိုကြီးရယ်မျိုးမျိုးပဲတိလားနေ့လည်ကြတော့တမျိုးမနဲ့တော့ဟာကြတော့လေခက်လူကြီးနဲ့မင်္ဂလာပါလေမတင်ဒီဇိုင်းနေကြနေရပဲကိုရလေတကယ်တော့မင်းသားလောက်ရမှာတိလားအရန်ပြုတ်ဆောင်ကောင်းဒီကောင်မလေးရတော့လေမနဲ့ကရှားလူရှိရလေကိုလူကြောင့်တိသွားမှာပေါ့ဖြစ်နိုင်လေကိုကြီးကຫນွယ်လှုပ်လှုပ်တဲ့စပွဲကိုကိုကြီးမျက်စိရှင်းနာမှာထားကျင်တာຫນွယ်ဘာဖြစ်လို့အဝေးမှနေလေအဲ့ချက်စီရကောင်းတဲ့ပါလေးညှက်ညက်မှာဆိုလို့ရရလေຫນွယ်ကလေအဝေးမှနေဒီလိုမျိုးအာညှက်ညက်မှာဆိုပါနဲ့ဟေ့ဟမ်ညနာလေးတော့တေးသွားသလိုပဲညဘက်တွေမအိပ်ဘူးလားအင်းညဘက်တွေကြရင်လေခြေလက်တွေစကြုံးတွေတက်ပြီးအိပ်မပြောဟုတ်လားကဲအဲ့ဒါဆိုကိုကြီးကနှိပ်ပေးမှာဟောနေငရေကြီးကောင်မှာမှာပဲတရားကိုကြီးနှိပ်ပေးရမကြည့်ပါဘူးနေညင်ရင်းလေးနော်ပေးနှိပ်ပေးမယ်မေးဟိုညနေရုံစင်းရင်လေကိုကြီးလိုက်ဖို့ပဲနော်တခြားလူမျိုးမှာပြောမောင်းတွေဟိုတခြားလူရုံစင်းသွားပြီးတော့မှຫນွေနောက်ကြိုက်မှာဆင်းလာခဲ့နော်ဩငါနဲ့ဒီမှာဖုန်းကြံခဲ့ရတယ်လို့ပါလားတော့ဘာပြန်လာလဲဟမ်မမီးတရုံးပြန်လာလေမမီးကျောင်းကနေအိမ်တန်းပြန်လာတာဟုတ်ရဲ့လားမမီးဘာဖြစ်နေရလဲဖြစ်နေတာငါမဟုတ်ဘူးမင်းဟေးအဲ့ဒါကူချက်ချင်းအလောက်ကထုတ်ပလိုက်ပါမလို့ပါနဲ့မမီးရေဟို तू ကဝန်ထမ်းကြီးထဲမှာတော်တယ်ဝန်ထမ်းတယောက်ပါဟိုပြီးတော့ကုမ္ပဏီကဝန်ထမ်းကြီးခဏခဏထုတ်ပြရတာမကောင်းလေမမီးရေအဲ့လိုမဖြစ်စေချင်အစတည်းကမင်းဝန်ထမ်းနေနေမပတ်သက်နဲ့လေဟုတ်ပါတယ်ตาช่องผิดตัวแล้วว่ะโหตาม้านี่ว่ะมัมมี่เนี่ยโหตู้รู้ปัญหาไม่ชามั้ยมัมมี่เนาะโหตู้มาบาเปลี่ยนมาไม่ใช่หรอกก้าวมีเลยมิ้นตู้ก็ปัญหาไม่ชาเสียจริงอู้ส่วนเนาะงาเนี่ยมิ้นอเป้อยู่ลงอ่ะมั้ยบาเนี่ยแหละมัมมี่มิ้นซินมีเนี่ยอเมียนซงเล็ดทับกูซีเซ็นอ่ะมั้ยมัมมี่มิ้นซินมีเนี่ยเล่มทับจริงอู้ส่วนไอ้กองมาลีกูอะเลิกทบอ่ะเลยมั้ยရှိရထွက်သွားတဲ့လူတွေလိုပဲကုမ္ပဏီမှာအဆက်တကွဲအကျိုးနဲ့ဖြစ်ပြီးမင်းကောင်မလေးထွက်သွားရမယ်ဒါမှမဟုတ်တောက်တက်တက်အကြက်ကင်တာပဲဒါမင်းရွေးချယ်တဲ့လမ်းမဖုံးသက်ပါကုမ္ပဏီမှာဒီလိုလူပြိုးတွေနဲ့ပတ်သက်ရင်ဒီလိုပဲဖြစ်မယ်ဆိုတာမင်းသိပြီးသားပဲမင်းဆုံးဖြတ်ပါသူ့ဘဝကိုအထီးကိုင်မခံစေချင်ဘူးဆိုရင်တော့စင်မီနဲ့အမြန်ဆုံးလက်ထပ်ပြီးမင်းတို့အချစ်ဇက်လံကိုအမြန်ဆုံးအဆုံးသတ်ပါတမမီပြောရစကားကိုနားထောင်ပါမယ်ကောင်းပြီလေဒါဆိုရင်မင်းစင်မီကိုအမြန်ဆုံးလက်ထပ်ဖို့စီစဉ်လိုက်တော့မယ်မမီတို့ပြဿနာတော့မရှာတော့ပါဘူးဆိုတာမမီခရီးပြေကောင်းပြီမင်းလည်းမင်းပေးထားတဲ့ဂရီကိုတီးပစေဖုံးသက်ပါ
Dudu. Dudu. Okay, Vasya. Poni ya, KB Protein gue sini sehat ali. Siapa labu bawa? Esanya ali, tu tu kan nama umi kan Vasya. Jare, tu tu bela labu bila, no? Tu tu sini bawa umi sehat. Okay, Vasya. Wei, ni ni sian lupa kita ali. Alam itu. Siapa le? Nenek tak boleh. Siapa mana Wei? Siapa le di sini? Nenek siapa yang main kembali? No. กูยิ่งทักกูยิ่งต้องมาเสียงดิทุกทุกแล้วบุกเข้ามาเลยหนูอยากลาเราพาพี่ลูเลยพาพี่บ่กูยิ่งหนูกูยิ่งเปลี่ยนใจสิกูยิ่งหนูยันนี่ไล่บุกไปไหนหนูเลยกูยิ่งหนีได้ไม่กลัวหรอกเองสู้สู้เปลี่ยนหน้าสิเนี่ยกูยิ่งหนีไม่กลัวหรอกพาพี่ลูเลยหนูไม่มาลูกไปอ่ะหนูเลยใช่ไหมหนูกูยิ่งลูกไปไม่ลูก นี่มันก็เพี้ยนเนี่ยป่ะนี่ต้องยังเราหน้าอะไรตัดต่อมาป่ะหนูตามยาเย็บพี่ๆแล้วก็ฟีพี่ๆพี่เอาไปลาปุ๊บไปไหมเลยไอ้ก้อนอะไรไอ้ลูกที่ไหนไอ้เจ้าของไก่เนี่ยนี่มาหนูกูอยู่ซีมุกมาเนี่ยหรอหนูน่าจะเชื่อใจนะป่ะใช่ไหม ตายยังไงนะมาชีดาเฮ้ยเสียยังไงนะมาชีบายอันดีวิดาซาร่าเตช่าวิสันสเปนโอเลเตช่าซีที่กูมีมาอัลลูลูกเป็นสวยวิดาซาร่าอาซาซีกันนี่อาลุงเตช่าไลน์นะจ๊ะเฮ้ยมาเปลี่ยนอะไรจ้าล่ะ จ้าเลยเปลี่ยนเพลงเลยป้องจังว่ามาท่องแต่เพลงเนี่ยมาลงมั้งผมไม่ดีนี่นะมาบล็อกคอเลยหน่วยป่ะลูกเว้นอ่ะมาเล่าจ้าเลยช่างรักใช่ป่ะถ้าส่วนที่กูมีอาศัยกันอยู่ตีมาป่ะเอาจบจ้าจ้าที่กูมีอาศัยกันอยู่จบจ้าจ้าเราไม่ต้องมาเปลี่ยนเลย มามีตาเป็นอะไรกันบีเอ๊ะลาบามีเอ๊ะตาอยู่ในตัวเราบามีหน่วยอยู่ที่ไหนมาชาร์ลูกรีบไปถ่ายเลยอาตีอ่ะบอกลูกเราเนี่ยมามีไม่ติดตัวกันดีบีบ้างอาตีเลยผมจะไป ไอ้จะเข้าขนาดขนาดเงาดาบยอมนี่เนี่ยที่นี่เนี่ยนี่ซิมิบีวานเนี่ยเชิงด่าเลยอ่ะมีเนี่ยจุดๆตัวมึงอะไรก็ได้มามีตายยงสินเอามาไล่แค่ไหนมั้ยมีอยู่งานมวยธรรมะของแต่ไปมีไอ้เจ้างานตีอะบ่มีมันลาวสอดงานตีแล้วเสียชีวิตเอ็งลุดไปมีเนี่ยลุดไปจุดๆตัวมั้ยมามีถ้ามีเดียชีดีเลยมามีมามีใจใจเศร้าเนี่ยมั้ย ที่มารู้มาสั่งเลยเอากลับไปดิสโลมาเข้าชมเองในแคมป์เป็นยงบอกเปลี่ยนแต่ละแกไหมไม่น่าเลิกดูเลือดสัตว์ตาละอันนี้แต่หน้าที่มาสั่งใครทารุมาเปลี่ยนใจสิโดนเลย好的，你姑且也傻逼，我表也是讲，得查哪查，滴滴查查来了吧？好个吧，安迪。呀，滴雷萨哥哥，小心，你要得查皮来，皮了，红的白呀。
အဲ့ဒီဆိုင်မှာစောင့်နေတယ်ဆက်ဆက်လာခဲ့ပါဆိုတဲ့စကားကိုမင်းပြောလိုက်ဟုတ်ကဲ့အဲ့လိမ့်စာစားတော့ဆိုင်လိမ့်စာတော့အန်တီဟုတ်တယ်အဲ့ဒီဆိုင်မှာငါသားရဲ့စိတ်ဆက်ပွဲလူကြီးချင်းစကားပြောမှာအဲ့ဒီမြင်ဝင်ကိုလွဲ့ကိုမြင်သွားစေချင်တာအဲ့ဒါဆိုရင်ငါသားကသူ့ဘုံမှာဘလို့သဘောထားလဲဆိုတာ तू သိသွားမှာမင်းသဘောပေါက်ပါလဲလို့စိတ်ချပါအန်တီတဏ္ဍာအလောက်ဆိုတိပါပြီညနေလဲ့ကိုအဲ့ရောက်ပို့ပြီးတော့ဆရာတို့စိတ်ဆက်ကြောင်းလန်းတဲ့ကိစ္စကိုသူ့အမြင်သွားကြည့်ချင်တာမဟုတ်ဘူးလားမင်းတော်ဒီကိစ္စမင်းနဲ့ငါပဲတော့ဘုမဟုတ်ကဲ့စိတ်ချပါยะดาเมนด้วยโบนัสဒီကိစ္စအောင်မြင်သွားပြီဆိုရင်မင်းကိုထပ်ပေးမယ်เนาะစိတ်ချမယ်เนาะဟုတ်ကဲ့စိတ်ချပါအနီးတနာဆုံးကိုစူးစမ်းပြပါမယ်မယ်ပြန်နေလားပြန်တော့မှာတူတူခဏစောင့်နေအားစလဲသွားနေပြီเนาะနွေဆရာနွေကိုရုံးစင်းရင်ဒီလိမ့်စာတိုင်းလာခဲ့ပေးပါလို့မှာပါလို့ဆရာခုနကပဲသူ့အမိနဲ့ပြန်သွားမဟုတ်လားအဲ့တော့တို့လည်းမသိဘူးလေဆရာနွေလာတာဆက်ဆက်ဆောင်နေမယ်တဲ့တို့ကဆရာမတဲ့အတိုင်းပဲပြောပြရပါဆရာနွေကိုလည်းဘာမှပြောမတော့ဘူးဟိုမတနာများမပြောလိုက်မိရလားဩဒီလူနဲ့ဒီလူမှားဆရာလားနွေဆရာနွေကိုပြောဖို့ခက်တွေ့နေလို့လည်းဖြစ်မှာပေါ့ပြီးတော့တခြားအလုပ်လည်းရှိလို့နေမှာပေါ့နွေကတခြားတော့မဟုတ်ပါဘူးအလုပ်ချိန်ပြင်ပဖြစ်နေတော့ထူးဆန်းလို့ပါလူပဲဖြစ်ဖြစ်တတိယခေါ်တာပဲသွားတင်တာပေါ့နွေရဲ့အီဂရီအခုတော့တားနဲ့တမိနဲ့မိသားစုစုံစုံလင်လင်တွေ့တော့ဘယ်လောက်စိတ်ချမ်းသာမှုကောင်းမလဲကျမသားလေးကလေဒီနေ့လူလေးမျိုးအားခဲထားတာသူညီမလေးစီမီနဲ့တွေ့ရတော့မဲဆိုပြီးတော့အလုပ်ကိစ္စတွေရှိတာတော့ဘာတခုမှကိုမလုပ်ခဲ့ဘူးအဲ့လိုတော့မလားဟုတ်တယ်ပါအလုပ်တွေကိုအဆင်ပြေလားဟုတ်ကဲ့ပြေးပါရဲ့ဗျာဟုတ်ဟောတာဒါနဲ့ဟိုတလုံးအောင်တော့ဂျပန်နဲ့လုပ်ငန်းပူးပေါင်းမဲ့ကိစ္စတွေရောအဆင်ပြေရဲ့လားပြောတာရှိရင်အန်ကဲကိုပြောနော်ဟုတ်သားပဲတာရင်တာတခုလိုအပ်နေတယ်ဆိုရင်အန်ကဲကိုပြောလိကြာခင်မဲ့အမျိုးတော်ရတော့မယ်ဟာစိတ်နေပါဘူးဒီလောက်ကတော့သူတို့နဲ့ပူပေါင်းပြီးလုပ်မယ်ဆက်ရုံတစ်ခုဖွင့်မယ်ရှိပါတယ်အန်ကယ်တော့ဖိတ်လိုက်ပါမယ်ဟုတ်ကောင်းတာပေါ့ဒါအားကိုးနေရပြီပဲခုလိုလုပ်ငန်းတစ်ခုကိုကောင်းကောင်းမွန်မွန်နဲ့ဦးစီးနိုင်တယ်ဆိုတော့အန်ကယ်အနေနဲ့ဝမ်းသာဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာตาลิตู้กาวเนี่ยมาอลุกกิซาပဲရှိတယ်อลุกကနံပါတ်1อลุกကနံပါတ်1อลุกက3ဆိုတာယူတယ်ဒီကြီးရတော့ตาลิมาလေးရတာပြီเนาะကိုကိုကမိနစ်လက်ထပ်ပြီးရင်တော့မိရပဲနံပါတ်1ဖြစ်ရမှာเนาะอลุกကိုပဲဦးစားပေးနေလို့မရအောင်ဒါတော့စိတ်ချသမီးရေသမီးကိုကသမီးအတွက်ချိန်မပေးဘူးဆိုရင်အန်တီကိုတိုင်သူ့ကိုဆုံးမမှာကိုကိုအန်တီပြောရကြားရเนาะမိရကိုကိုကိုဒုတိယနဲ့ရိုက်ခိုင်းပါဘာလို့ဖြစ်ဖြစ်ပေါ့ဒုတိယကြီးနှစ်ယောက်ခမိခမဲ့တော်မယ်လို့ပြောထားတဲ့စကားတွေကပြည့်ဝပါလို့ဆိုတော့ဝမ်းသာစရာပေါ့နော်ဟုတ်တယ်တကယ်ကြီးရဲ့ကိုလဲလေဥမာပဲတားအတွက်ကိုစိတ်အေးရတော့တယ်ဩဒါဆိုမမီတို့ကချင်းချင်းဆွေမျိုးတော်ကျင်တာနဲ့မိနဲ့ကိုကိုအကြောင်းပြတာပေါ့လေဟုတ်လားนุ่ยตาเดี๋ยวไถ่ซะโหต้องมาป่ะเดี๋ยวจรดิมิงลาบ่ให้สาวแล้วไม่แข็งไปแล้ว
ကိုရှင်းပြတော့နားထောင်ပါဦးမမလာရှင်းပြနေတော့ကိုရင်းတွဲကြောင့်ကိုအခက်တွေ့နေလိမ့်မယ်ကိုကကိုလို့ဆရာအခြေအားသွားလို့မသွားဘူးကိုကြီးမသွားဘူးကိုကြီးရဲ့နှလုံးသားလွတ်စီမှာပဲရှိတာကိုချိန်မှတိုင်းလာပြောနေလို့ပါတူတော့မှလဲညာလို့နောက်ကျသွားပြီမဟုတ်ဘူးကိုကြီးနှွေးကိုချစ်လို့လို့အခုလုံမွေးလုံနေနှွေးကိုထိခိုက်မှဆိုးလို့ကိုကြီးကိုကြောင့်ကြည့်ပြပါနေနော်နှွေးမလို့အင်းအနေရောပါလဲနှွေးတို့တော့ကိုပြလိုက်ပါတော့မေရောလေးမစားကြရတီစားလောက်စားမစားကြတဲ့နာဘယ်ဘယ်ရချက်လာမမေဒါနဲ့လည်းမခွဲနိုင်တော့မမေဒါတို့သဘောတူပြီပါနော်ဒါတို့ကမမေဒီလောက်နေမကောင်းဖြစ်နေတာဘယ်သွားကြမလို့ဒါနဲ့နေနေရဟန်နီမူကြီးချောပစီစဉ်ထားတာပါမမီနေမကောင်းဖြစ်နေတဲ့အချိန်ကြီးပေါ့ထက်ချင်ကြီးထွက်မလို့လားအော်နွယ်ဟိုအန်တီရေချိုးကန်းထဲမှာအင်းကြီးအဖြူလေးစိန်ထားတယ်ဟိုလက်ကလေးနဲ့လျှော်ပြီးနော်ဟိုအဖြူဆိုတာလေလက်ကလေးနဲ့လျှော်မှပြောင်းမှသတိရဆက်တက်ထဲမှာကျော်နေနော်အန်တီနွယ်ဇုံးတော့ဘာမှမပြင်ဆင်ရသေးဘူးကိုကြီးနွယ်လေးမိုးလင်းကလေးကချက်ရပြုတ်ရဆုံးကပ်ဖို့ပြင်ရတယ်တစ်ချက်မှောက်ဘူးလားNa pai san jin ne che Bu ba mo ke Ba tell it all ne che Da ya ru ko sa